အစ္စလာမစ်အစိုးရအိုင်အက်စ်တွေကိုချိန်မုံဖို့အီရန်နဲ့ဆီးရီးယားနိုင်ငံအတွင်းအမေရိကန်နိုင်ငံကဥဆောင်တိုက်နေတဲ့နေရာမှာတိုးတက်မှုတွေရှိနေပေမဲ့လည်းအိုင်အက်စ်အဖွဲ့ကတော့ဆက်လက်ကြီးထွားလာနေပါတယ်။ဒါပေမဲ့လည်းဒီအကြမ်းဖက်မှုတိုက်ဖက်ရေးအရာရှိတွေကတော့ဒါကပြဿနာမဟုတ်သေးဘူးလို့ဆိုကြပါတယ်။အမျိုးသားလုံခြုံရေးဆိုင်ရာ VOA သတင်းတောက် Jeff Sefton ရဲ့သတင်းလွှာကိုတော့နန်းလောင်ကတင်ပြထားပါရရှင်။အနောက်နိုင်ငံတွေဖက်မှာတော့ပါရီအကြမ်းဖက်မှုကရတဲ့ဒဏ်ရာကအကင်းမသေးသေးပါဘူး။ဒီဝမ်းနဲ့ပူဆွေးမှုတွေဟာခုတော့အကြောက်ရွံ့ထိတ်လန့်မှုအဖြစ်အသွင်ပြောင်းသွားပြီးလုံခြုံရေးတိုးမြင့်ဖို့ကိုလည်းရှေ့တိုးလှုပ်ဆောင်လာနေပါတယ်။တကယ်အဖြစ်မှန်ကိုလက်ခံဖို့လက်ရှိနဲ့အရင်စုံစမ်းထောက်လှမ်းရေးအရာရှိတွေကသတိပေးထားပါတယ်။ခုမှအစပြုအောင်ပဲရှိပါသေးတယ်။သူတို့ရဲ့ဌာနချုပ်တွေရောသူတို့ရဲ့ဘာသာရေးခေါင်းဆောင်တွေကိုပါဖမ်းမိပြီးခြေမုံလိုက်နိုင်ရင်တောင်းမှ ISIS တွေကအတော်လေးကြောင်ဆက်ရှိနေဦးမှာပါ။IS တွေရဲ့ပြင်သစ်နိုင်ငံတွင်တိုက်ခိုက်လိုက်တဲ့လို့ရတဲ့အီဂျစ်နိုင်ငံထဲကရုရှားလေကြောင်းလိုင်းကိုတိုက်ခိုက်လိုက်တဲ့ဖြစ်ရဟာသူတို့တွေဘလောက်တောင့်ခံနိုင်နေဆိုတာကိုပြသလိုက်တာလည်းဖြစ်တယ်လို့အကြမ်းဖက်မှုတံမြန်တိုက်ခိုက်ရေးအရာရှိတွေကထင်မြင်နေကြပါတယ်။ဒါပေမဲ့လည်းအီရတ်နိုင်ငံထဲမှာ IS တွေကိုတဖြည်းဖြည်းနဲ့ပြန်ပြီးတိုက်ခိုက်မှုတွေလှုပ်လာတယ်လို့ဆိုပါတယ်။လုံခြုံရေးဂိတ်မှာစောင့်ချက်တွေနှဲသွားတာလိုမျိုးဖြစ်ရတွေကိုလည်းကျွန်တော်တို့တွေ့နေရပါတယ်။ဒါက IS နယ်မြေတွေထဲမှာအရင်ကလောက်အခြေအနေတွေမကောင်းတော့ဘူးဆိုတာပြလိုက်တဲ့သဘောပါပဲ။အမေရိကန်နိုင်ငံတွေမှာယုံကြည်ရလောက်တဲ့အကြမ်းဖက်ချိန်ချောက်မှုတွေမရှိပေမဲ့လည်း Washington ကတော့သတိကြည်ကြည်ထားနေတော့မှာပဲ။အခြေအနေကိုလိုက်ပြီးလှုပ်တဲ့တဲ့ IS တွေရဲ့ဗျူဟာကျတဲ့သဘောတဘာဝအပေါ်ကြောက်ရွံ့စိုးရိမ်နေတာဖြစ်တယ်လို့တံမြန်စုံစမ်းထောက်လိုက်ရင်အရာရှိဟောင်း Mubin Sheikh က Skype ကဆင်ခုလိုပြောပါတယ် ISIS has had a plan to train people ဒီလိုချင်းတင်နေပေးပြရတဲ့တက်ခတ်မှုတွေလှုပ်ဖို့နေရာရင်ပြန်ဖို့တဲ့အစီအစဉ်မျိုးတွေ IS အဖွဲ့တွေမှာရှိပါတယ်ဒီချက်ကသူတို့ view မှာအပြောင်းအလဲမရှိပါဘူးသူတို့မလုပ်မယ်ဆိုတာပြောတဲ့အတိုင်းလဲအတိအကျလုပ်ကြပါတယ် IS အစွန်းရောက်အကြမ်းဖက်သမားတွေဟာသူတို့ရဲ့ Caliphate လို့ခေါ်တဲ့နယ်မြေလုံခြုံရေးကိုအာယုံဆိုင်လှုပ်ဆောင်လာရကနေအကြမ်းဖက်မှုတွေကိုအဝေးကနေလုံနိုင်တယ်ဆိုတာကိုပြသတဲ့ပုံစံမျိုးဖက်ပြောင်းလဲလာကြတယ်လို့အကြမ်းဖက်မှုတံမြန်တိုက်ခိုက်ရေးဌာနကအမေရိကန်အရာရှိက VOA ကိုပြောပါရယ်။တဟာသူတို့ကိုသူတို့ပြိုင်ဖက်ကင်းတဲ့ Jihadist ကမ္ဘာအဖွဲ့အစည်းအဖြစ်ခိုင်ခိုင်မာမာဖြစ်အောင်ကြိုးပမ်းမှုလည်းဖြစ်တယ်လို့ဆိုပါရယ်ရှင်။